အဲ့ဒီတစ်ဖက်ကိုတွားပြီးနိုင်မယူဘဲနဲ့ကိုယ်တည်းကိုဝင်ပြီးနှိမ့်သက်တာဖြတ်နေတဲ့မိမိစိတ်ကိုလူစိတ်ကလေးကိုပြေအောင်တတ်နေတဲ့ရာဂဒေါသမောဟမာနအဲ့ဒါတွေကိုပြန်ပြီးတတ်တဲ့ပုဂ္ဂိုလ်ဟာအဲ့ဒါပုဂ္ဂိုလ်ကိုနိုင်တာပဲဟုတ်ကလားဗျအဲ့လိုနိုင်တဲ့ပုဂ္ဂိုလ်ရဲ့နိုင်မှုကြတော့တဲ့နေဝဒီဝနာခန္ဓာဟောနာမာရောတဟပြမုနာကိတံပါတိတံနာသာကိရာအဲ့လိုကိုကိလေသာကိုနိုင်အောင်တတ်နိုင်တဲ့ပုဂ္ဂိုလ်ရဲ့အောင်နိုင်မှုကိုပေးနာမလေးရှုံးအောင်ပြန်မလုပ်နိုင်ဘူးကွာဘယ်ပြန်မှာလဲရှုံးအောင်ပြန်မလုပ်နိုင်ဘူးကွာဘယ်မှာနာမင်းတို့ဘယ်ပြန်မင်းတို့တို့ရတယ်လေအဲ့ဒီသူ့ရဲ့ကိလေသာစိတ်ကိုနိုင်နေတဲ့ပုဂ္ဂိုလ်သူ့အတွင်းဉာဏ်ကိုနိုင်နေတဲ့ပုဂ္ဂိုလ်ကိုရှုံးအောင်ပြန်ပြီးမလုပ်နိုင်ဘူးတဲ့ဘုရားကတန်းနဲ့ကြောင်းပြတာဟုတ်ကလားဗျာအဲ့တော့တို့လောကမှာလည်းစီဝါရေးမျက်နှာစာလည်းရှိမှာပါပဲလူမျိုးရေးမျက်နှာစာလည်းရှိမှာပါပဲဒီလိုပဲလူမျိုးရေးပါတာရေးမျက်နှာစာတွေမှာလည်းရှိကြမှာပါပဲအဲ့လိုရင်ဆိုင်နေရတဲ့အချိန်မှာသူတစ်ပါးနိုင်ဖို့ရတဲ့ကိုနိုင်ဖို့ရတယ်အရေးကြီးဆုံးဟုတ်ကလားဗျာဟင်ကိုနိုင်ရင်တော့ဒါတကယ်အောင်နိုင်သူပြောရမှာတယ်ဟင်ရှုံးကျွေးရလို့ပြန်ပြီးတော့ပြေးဖို့လိုသေးလို့လားဟင်ရှုံးကျွေးပြန်ပြေးဖို့လိုတော့ဘူးလေကိုတည်းရှိတဲ့ကိလေသာနိုင်တာသူတစ်ပါးနိုင်နေတာကြတော့ဘယ်နဲ့တော့ရရှုံးကျွေးပြန်ပြေးရမှာပြရတာကြတော့ဘယ်နဲ့တော့သူတစ်ပါးနိုင်ယူလိုက်ရင်တနည်းနည်းတစ်ချိန်ချင်းသူကြီးနန်းကြီးတဲ့ခါမှမဟုတ်ဖိနေအဲ့ဒီမကျင်းနာတိတ်ကရှိဖို့မှာဟုတ်ဗျာမကျင်းနာသိချင်းတနည်းနည်းကလေးသားချေမှုဆိုတော့မလာနိုင်ဘူးလားအာဂတဆိုလည်းရှိဖို့မှာပဲအဲ့တော့သူတို့ဘာပေါ်ကိုနေယူလိုက်တဲ့ပုဂ္ဂိုလ်ဟာတစ်ဖက်မှာရှိတဲ့နေရာလေတစ်ဖက်မှာလူရသူ့အတွင်းမှာကယာကဒေါသမောဟဗျာအခုတင်တယ်အဲ့တော့လူရဲ့လူစိတ်ပေါ်ကိုယာကဒေါသမောဟကစီးနှင်းပြီးတော့အဲ့ဒီလူတို့ကတော့ညင်းနဲ့စီးချင်းထိုးလာဆင်းနဲ့စီးချင်းထိုးရှိကထိုးသလိုယာကဒေါသမောဟတွေကလူဘောကပြီးပြီးတော့လူချင်းကလာတိုက်တာမဟုတ်လားတို့ဘက်ကတော့တို့ကတိုက်တာလားတို့ကိုစီးပြီးတော့ယာကဒေါသမောဟကတစ်ဖက်ကိုတိုက်တာလားဟုတ်ကလားတခါတိုင်းတို့တစ်ဖက်ရှိတဲ့ဒီဘက်လူဆိုတာနှစ်ဖက်လုံးကတော့တို့ဘာတွေပေါ့သူတို့ရဲ့စီးရဖြစ်တဲ့ဆင်းနေခြင်းတွေမှာပေါ့ဟုတ်ကလားအဲ့တော့ဒုဘက်ကဟာကသူခိုင်းလို့တို့ကလုပ်လိုက်လို့ကိုတစ်ဖက်ကလူပြီးမယ်ဆိုတော့တို့ကိုတိုက်တာအဲ့ဒီလူကတိုက်တာလားတရားခံမီလူလားဒီလိုတစ်ဖက်လူကိုတော့ပြီးတက်လိုက်လို့ရှိရင်ရန်သူပြီးမလားတကားကြီးဘာဖြစ်လို့ဗျာရန်သူကမပြီးဘူးရန်သူကဒီငင်းကြပါရင်တခြားမျိုးကြောင်စိန်တော့မှာပဲတင်တယ်ဒီစင်စီချင်းတို့ဒီစင်ကြပါရင်တခြားစင်မဲ့သူပြီးမှာပဲရှိတာပဲအဲ့ဒါရန်သူမှပြီးအောင်မတတ်နိုင်ပဲနေအဲ့ဒီတို့ကိုလာပြီးတော့ရန်စားတာကတစ်ဖက်ကယာကဒေါသမောဟကတို့ပေါ်မှာရှိတဲ့ယာကဒေါသမောဟကိုရန်စားတာဗျာသူတို့ချင်းစီချင်းထိုးကြတာမဟုတ်လားအဲ့ဒါတို့ကဝင်ပြီးတော့ခုနပြောလို့တစ်ဖက်လူကိုသွားပြီးတော့တပ်ပေးလိုက်လို့ရှိရင်ဟုတ်ကလားတို့ကဆင်သွားတယ်တို့ဆင်ဆိုရင်တို့ကဆင်ဖြစ်ခဲ့ရင်တစ်ဖက်လူကိုဆင်ချင်းတစ်ခါတော့ထိုးတယ်လို့တို့ကထိုးလိုက်လို့တစ်ဖက်ဆင်ပေးသွားပြီဆိုတော့ရန်လူသေးတာမှမဟုတ်တာဗျာသူပြီးတဲ့ဆင်ပေးတာပဲဒီလိုဆိုရင်ရန်သူကနိုင်တဲ့နေရာကတော့မဆောင်နိုင်ဘူးလားဆောင်နိုင်တယ်ဗျအဲ့တော့တနည်းနည်းတစ်ချိန်ကိုသူရဲ့တောင်းရမယ်တို့ပါတော့သူတောင်းမဲ့ကျွေးသူနိုင်ကိုစောင့်နေတဲ့ကလေးကြရင်သူကတို့ကိုပြန်ပြီးလက်စားချေမှာအကျွေးပြန်ပေးရအောင်မှာဒီလိုဆိုရင်တစ်ဖက်ကိုသွားပြီးတော့အနိုင်ယူလိုက်တာတကယ်နိုင်တာလား
ရှုံးသွားတာလားဟင်ဒါကတော့ဟိုတစ်ဖက်ကြောင့်ပြောတာလေတို့ဘက်ကပြောရင်လေဟိုတစ်ဖက်ကယာကရံစားတာကိုတို့ဘက်ကယာကမခံနိုင်တာတခါကြီးတစ်ဖက်ကမာနကရံစားတာကိုတို့ဘက်ကမာနကမခံနိုင်တာဗျဟင်တစ်ဖက်ကဒေါသကရံစားတာကိုတို့ဘက်ကဒေါသကမခံနိုင်တာဗျလူကမဟုတ်ဘူးဗျဟင်လူကတော့လူပဲလေဟင်လူပေါ်သိနေတဲ့ယာကဒေါသမောတို့ဘက်ကဟိုမခံနိုင်တာဗျအဲ့တော့မခံနိုင်တော့သူကမခံနိုင်တာကိုတို့ကသူခိုင်းတဲ့တိုင်သွားလုပ်တယ်ဆိုတော့သူခိုင်းငံဖြစ်မသွားဘူးလားဟင်အဲ့တော့သူ့ကြုံဆိုတွေကတို့သူ့တခင်မမဟုတ်တာတို့ရုံးနေပြီယာကခိုင်းတို့ယာကခိုင်းနေတို့လုပ်နေရပြီတို့ဒေါသခိုင်းနေတို့လုပ်နေရပြီတို့မောဟခိုင်းနေတို့လုပ်နေရပြီဟုတ်ကလားဗျအဲ့တို့မာနခိုင်းနေတို့လုပ်နေရပြီဗျဟင်ဒီလိုဆိုတို့ရဲ့တို့မှာရှိနေတဲ့ယာကဒေါသအပေါ်ကိုတို့ကနိုင်တဲ့ဘက်ကနေမလားတို့ရှုံးတဲ့ဘက်ကနေရသလားဗျာ။အော်ဗျာသူ့ဘက်နဲ့တခါသွားပြီးတော့နောက်အကျွေးနဲ့တခါပေးပြီးရှုံးအောင်မယ်။ကိုယ်လည်းခုလုံးလုံးတဲ့ဟုတ်ကလားဗျာ။ပြန်မာတော့ရရတာဟင်တို့เจ้าမှနေမှာပါဗျာရွာထဲတော့ဟုတ်မှတင်ပါဘူး။ဟင်တို့ရွာထဲတော့ဟုတ်မှမတင်ပါရွာထဲတော့နိုင်ညမှာပါတို့ဟာတွေဟင်ဘယ်လိုပုံမှန်လုံးကြရတာဟင်တို့အဲ့ဒီတိုင်းပဲတို့ဘက်ကရှုံးနေကြီးတယ်ပဲအနိုင်မရှိဘူးအဲ့တော့ຢာကခိုင်းနေလို့ရင်ကြာတော့တို့လက်ရင်သွားမှာပေါ့ဟင်တို့တာခိုင်းနေလို့ကတော့တို့တခါလက်ရင်သွားမှာပေါ့မောဟခိုင်းနေကိလေသာခိုင်းနေလို့ကတော့တို့လက်ရင်နေပြီပေါ့ဟင်အဲ့တော့သူခိုင်းနေမြတ်သူမခိုင်းရသေးဘူးသူကတကြွားဖြစ်နေဘယ်လိုများဟင်အဲ့တော့သူကြုံကောင်းကောင်းကြီးဖြစ်နေပြီဟုတ်ကလားဗျာအဲ့တော့တို့ကိုရံလုံနေတာတစ်ဖက်ကလူလည်းမဟုတ်ပါဘူးတစ်ဖက်ကຢာကဒေါသမောဟလည်းမဟုတ်ပါဘူးတို့ရံလုံတာတို့လည်းရှိတဲ့ကိလေသာဟုတ်ကလားဟင်အဲ့တော့တို့လည်းရှိတဲ့ကိလေသာကတို့ကိုရံလုံတယ်ຢာကခိုင်းလို့ဒေါသခိုင်းလို့တတ်မှုတစ်ခုပေါ်လာမယ်ဆိုပါတော့ဟုတ်ကလားဗျာဟင်ဒီတတ်မှုကြောင့်ဖြစ်မဲ့ဘဝကိုသွားခံစားမယ်ခါလာတယ်တော့တို့ပဲသွားပြီးတော့ခံရမှာຢာကဝန်ခံမှာမဟုတ်ဘူးဟင်ဒေါသကဝန်ခံမှာမလားအဲຢာကလည်းခံမှာမဟုတ်ကြဒေါသလည်းခံမှာမဟုတ်တော့ဒီခံရကြီးတော့တို့သွားခံရမှာဟုတ်ကလားဗျာဟင်မခံရင်တော့သူပြခံရမှာကဘူးဗျာဟုတ်ကလားဟင်ຢာကထိုင်လို့တို့ကသူ့ပြည်စည်းကိုအနိုင်တဲ့ကလူယူခဲ့လို့ရလာခဲ့ရင်လေရလာတဲ့ပြည်စည်းတို့ဘယ်ဘက်ကຢာကခိုင်းလို့ကြိုးစားတဲ့ပုဂ္ဂိုလ်ကညာဘက်ကလည်းຢာကခိုင်းလို့တုံးပြရမှာဗျာတို့တုံးရတာရှိလို့လားဘယ်ဘက်ကတရားကဝင်အောင်ရှာခိုင်းမှာလေဟိုဝင်လာတော့ညာဘက်ကနေတခါຢာကပဲဝင်တုံးခိုင်းမှာမဟုတ်ဘူးလားဟုတ်ပါမလားဗျာဟုတ်ပါမလားမဟုတ်ပါဘူးဒီမှာတို့သုံးတာထင်တာဟင်တနေ့ကိုလူကငွေသုံးတာနဲ့ငွေကလူပြန်သုံးတာဘယ်ဟာကများမဲ့တင်လို့လူကငွေသုံးတာဟုတ်ပါမလားတခါကြီးဟာဟင်ငွေကလူကိုပြန်သုံးတာလားလူကငွေကိုသုံးနေတာလားတနေ့ကဲမရဘူးမဗျာဟုတ်ပါဘူးဒီမှာရဲ့ဘယ်နဲ့တခါကြီးကျောင်းမြန်ဖြီတာတဲ့ဦးတခါကြီးတော့ဟင်တို့နေတိုင်းတို့ဒီကိစ္စတွေဆောင်ရွက်နေတဲ့နေရာမှာငွေကလူသုံးသလားလူကငွေသုံးသလားဒီကောင်းလေးတွေကဟုတ်ပြီတို့တခါကြီးတိတ်နာကလေးတော့နောက်တော့မယ်ဟုတ်ပြောမှာနိုင်တော့ဟင်ဒီနေရာမှာဒီပစ္စည်းတစ်ခုဒါဟိုတကယ်ကိုအသုံးလူလို့သုံးရတဲ့ဟာကတော့ဒါတော့လူကသုံးတယ်လို့ပဲပြောရမှာပေါ့ဟင်တို့ပါတော့အဝေါ်စားပြီးအကျဲကြောက်ဖို့လုံဖို့ထင်တယ်အဲ့တော့အကျဲကြောက်လုံယုံဆောင်ရွက်တဲ့ကိစ္စတွေဒါလူကငွေသုံးတာလို့ပဲပြောရမှာပေါ့ဟင်
ဒီစင်မဟုတ်ဘူးဟိုစင်ဒီသားမဟုတ်ဘူးဟိုသားဒီပစ္စည်းမဟုတ်ဘူးဟိုပစ္စည်းဆိုရင်တော့ငွေရလူတုံးနဲ့ပြန်ဖြစ်မှာဟင်ဟုတ်ကလားဗျညင်နိုင်လေဥမာမဲ့တစ်ထည်နဲ့လုံလောက်တာနဲ့နှစ်ထည်ဗျဟင်နှစ်ထည်နဲ့လုံလောက်ကတာနဲ့သုံးတယ်ဆိုရင်ဟောဗျဘယ်သူကသုံးတာတော့ဟုတ်ပါမလားဗျပြီးတော့တို့အိမ်ကြီးရောဘာလို့ဖို့လို့ဗျလေတံမိုးတံဇာတိဥရုတံလေးကိုခံနိုင်မှုတင်တယ်ဟင်ဒီအိမ်မျိုးမို့ဟိုအိမ်မျိုးဟိုအိမ်မျိုးမို့ဟိုအိမ်မျိုးမှာဆိုရင်ဟောဗျခုနကတော့ကြောင်းညာရာဒီကောင်းနေမှာပါလေသူမေဟိုကောင်းနေမေဟင်လူအပ်တာတဲ့ပူချက်လာတာဒီမှန်များငွေရှိတယ်လို့ရလာတာဗျငွေရခိုင်းတော့တာပဲတင်တယ်လက်ထဲငွေရှိတော့ခိုင်းတယ်အဲ့ဒီလက်ထဲငွေရှိတော့ခိုင်းတဲ့နေရာလဲကိုချွေးနဲ့ရင်းနေတဲ့ငွေတဲ့အလက်ထားကြတဲ့ငွေကပူခိုင်းဟင်ဒီပေါက်တဲ့ငွေတွေတဲမကြောင်ဟုတ်ကဲ့ဘယ်လိုလဲဟင်ဒီပေါက်တဲ့ငွေကပူတော့ခိုင်းနေတယ်တဲ့ရောက်ကြတော့သူ့အိတ်ထဲမသွားရဘူးခုံဖမဲ့တကယ်ကြီးနေတယ်ဟင်တိတ်တာနဲ့ထဲခုံတိုးနာတယ်ဟင်ဘာလေးညာဝယ်လေးရရင်ဘာလေးညာလုပ်လေးရရင်ဘာလေးညာပဲ့နေနေဟိုအလကားရလေးမြန်ထွက်လေးဗျာဟင်အလကားရလေးသူကများဆော့လေးဗျာဟုတ်ကလားဗျာအဲ့တော့တို့တနေ့မှာလူကသုံးတဲ့ငွေကသုံးတဲ့လူပူများနေတယ်ဟင်ငွေတော့မှတဏှာရာဂဒေါသမောဟပါတယ်ဟုတ်ကလားဗျဟင်ငွေရသူကြည့်တယ်မဟုတ်သူတော့မှရာဂဒေါသမောဟပါတယ်ရှားတော့ကလည်းသူနဲ့တွဲဖိတ်ချထားတာလေဟင်သုံးတော့လည်းသူပဲမဟုတ်ဘူးလားအဲ့တော့တို့တနေ့မှာဘယ်ဘက်ကနေပြီးတော့ရာဂဒေါသမောဟကငွေရှာခိုင်းရင်ရလာတဲ့ငွေမှညာဘက်ကသုံးခိုင်းနေတာများတယ်ဟင်အဲ့တို့ညာဘက်ကနေဝင်လာလို့ရှိရင်ရာဂဒေါသရဲ့ကျိုးသားမှုကြောင့်ဝင်လာရင်ဘယ်ဘက်ကနေတခါပြန်ပြီးတော့တို့ကိုသုံးခိုင်းတာပဲမဟုတ်ဘူးလားအဲ့တော့ဘယ်ဝင်ညာတွဲနဲ့ညာဝင်ပွဲတော့ကြည့်လိုက်ပဲဟုတ်ကလားဗျဟင်အဲ့လိုသုံးလို့ရလာတဲ့ဝတ္ထုအာယုကမကုန်ကြတော့ဒုက္ခံစားတာနဲ့ယာကခံစားတာဘယ်ဟာကများတယ်လဲအဲ့တော့တို့ကတော့သူခိုင်းတာရှားပွေပြီးသူခိုင်းတဲ့အတိုင်းတို့ဆောင်ရွက်ပြီးပြီးတော့သူကပဲတို့ဟိုစီးပြီးတော့ခံစားသွားတာမဟုတ်ဘူးလားဟင်ဝေဒနာတွေသူပဲပညာတွေမှာသားရတယ်သူ့မှာသားတိုင်းမှာသားသွားတာပဲဟင်သင်္ခါရတွေဟိုကျိုးသားပေးရမှုရတယ်သူ့လိုကြတယ်ကျိုးသားပေးရတာပဲဝိညာဉ်ရဲ့ဆုံးဖြတ်ချက်ကလည်းသူခိုင်းတဲ့အတိုင်းသူ့ဆွဲတိုင်းပဲသူဆုံးဖြတ်ပေးရတာပဲဟုတ်ကလားဗျာအဲ့တော့တို့ကမောလာမယ်ဟုတ်ကလားချမ်းသာမှုစိတ်ကိုတို့ရနိုင်မှာမလားဟင်ကိုမနိုင်မင်းနဲ့ကိုအွန်လိုင်းသူမမဟုတ်ဘဲနဲ့အွန်လိုင်းသူဖြစ်ရင်နာပြင်ကိုပဲဘယ်မှာရင်ချမ်းသာမှာဟုတ်ပဲဟင်အွန်လိုင်းသူမို့ရင်တို့ကကြုံမဲ့ဖြစ်မှာပေါ့ကြုံလို့မြည်ဒီမှာသူခိုင်းတာလောက်ရမှာပေါ့ဟုတ်ကလားဗျအဲ့တော့တို့နေရှိသေးကြတာခိုင်းတာလုံးနေရမယ်ဒေါသခိုင်းတာလုံးနေရမယ်မောဟခိုင်းတာလုံးနေရမယ်ဟုတ်ကလားဗျအဲ့တော့ຢာခိုင်းတာလို့ရင်ရောတို့ຢာကရဲ့ဆိုရတို့မဝင်နိုင်ဘူးလားဟင်ဒေါသခိုင်းတာလို့ရင်ရောဒေါသရဲ့ဆိုရမဝင်နိုင်ဘူးလားတို့မောဟခိုင်းတာလို့ရင်ရောမောဟဆိုရမဝင်နိုင်ဘူးလားဗျအဲ့ဝင်လို့ရှိရင်သူ့ဆွဲတိုင်းတို့တခါဟိုဥပါဒာကြောင့်ဘဝထားရအောင်မှာမဟုတ်ဘူးလားအဲ့တော့ဥပါဒာကြောင့်ဘဝရမယ်ဆိုနောက်တစ်ခါကြာရင်သူ့ဒီကိရိတာရဲ့တို့လည်းဟုတ်တယ်သူခိုင်းတာလို့ဖို့တခါကြုံမပြန်ဖြစ်မှာတယ်တခင်ပြန်ဖြစ်ပါအောင်မလားတက္ကတို့သူခိုင်းတဲ့အတိုင်းတစ်ဖက်ကဂျင်းနာပြီးဖြစ်စေမဂျင်းနာပြီးဖြစ်စေတစ်ဖက်မှာကောင်းစားပြီးဖြစ်စေချမ်းသာပြီးဖြစ်စေငါကောင်းစားပြီးရောလို့လုပ်လာရင်တစ်ဖက်ကမဂျင်းနာတော့တို့မှတစ်ဖက်တခါပြန်ပြီးကြရသားချခံအောင်ပါဗျအဲ့တော့တစ်ဖက်ရှုံးလားတစ်ဖက်ရှုံးလားဗျဟင်အဲ့နှစ်ဖက်ရှုံးဗျဟင်ပြီးတော့တို့ပြစ္ဆုတ်ပါနေလားဗျတံ္ဍရာရဲ့လားဗျအဲ့နှစ်ဖက်ရှုံးများဒီမှာလဲဟုတ်ဗျပြီးတော့အတွင်းရန်ရောပြင်ရန်ရောနှစ်ဖက်ရှုံးများပြစ္ဆုတ်ပါရောတံ္ဍရာရောဗျနှစ်ဖက်ရှုံးများအဲ့တော့တို့လူပြည်ရောက်လာတဲ့ကာလဒီလူပဲအရှုံးခံပြီးလုပ်နေမလားအများရအောင်လို့ဟုတ်ပါမလားကွာဟင်ဘယ်လိုနည်းနဲ့ပြရမှာလို့ဘယ်လိုဆုံးအောင်မလို့ပါဟင်ဘယ်နဲ့တော့အများရအောင်လို့မလား
ရှုံးပေါ်လို့မှာလားဟင်တို့ဒီတိုင်းမှာလုံသွားလို့ရှိရင်ကတော့တစ်ချိန်နေရှိသေးရတို့အစွဲတွေနဲ့ရည်ရသွားမှာအချိန်ရှိသေးလည်းဒီအစွဲစိတ်နဲ့နေရမှာဗျာဟုတ်ကလားအဲ့တော့အစွဲစိတ်နဲ့နေတဲ့ပုဂ္ဂိုလ်ကသေတဲ့တို့အစွဲတည်နဲ့တရားမှာဟုတ်ကလားဟင်တကယ်လို့ဒီဘဝမှာကိုရတဲ့ပစ္စည်းကိုကုံအောင်သုံးသွားမယ်ဆိုရင်လေတလားရတလားတော့တနေ့ရတနေ့သုံးနဲ့နှစ်နဲ့လာတာကိုမယ်တို့ကတော့တတိပြည့်တော့အိုသွားမှာအလုပ်ကတော့အိုမှာမဟုတ်ဟုတ်ကလားဗျတကယ်လို့ဒီဘဝမှာကိုကံကျိုးပြီးတာကောင်းရဲ့လို့ကာနော့ကိုညာနော့ဝရိယဒီသုံးခုကြောင့်ကျိုးစားတာတဲ့ပူရလို့ရှိရင်တော့ဖြင့်ကိုကဒီပီပီတွေသုံးမကုန်အောင်ဖြစ်ခဲ့ရင်လည်းဒီပီပီသူရသုံးကိုထားခဲ့ရမှာရကိုကတော့လက်ချီသွားရမှာရဟင်သူများတွေထားခဲ့ရမှာဗျတော်မဟုတ်ဘူးဗျရှိခင်းနဲ့ပြောရင်တော့တာတော်နောက်ကမရှိလို့ရှိရင်တော့ဘယင်သိမ့်ပေါ်ဗျကျော်တော်နောက်ကမရှိရင်ဘယင်သိမ့်ပေါ်ဗျကျော်တော်နောက်ကသာသမီးချင်းတော့အမွေဆက်လွှဲခဲ့သူကတော့တက်ကြီးရပြန်ညာဟုတ်ဗျလက်ကြီးတဲ့ပြန်ရတဲ့ကာလတော့လေသူအဆွဲရသွားမယ်ဆိုရင်တော့အဆွဲတို့မြည်ဒီအထက်ကူတော့ဆွဲမှာဟုတ်ဗျအောက်ဆွဲချမှာအထက်ဆွဲဒီမှာလားအောက်ဆွဲချမှာဟုတ်ပါမလားကွာမင်းအိမ်ကြမှာများပြောသားမှာကွာငါတင်ပေါ်သားမှာနဲ့ဟင်အဆွဲဒီအောက်ကိုဆွဲချဤလို့အိမ်ကြပြောရပါမလားမင်းငါစီကြေတာမင်းအိမ်ကြပြောရဘူးလေမင်းဟာဟင်အိမ်ပြောရင်အိမ်ကြပြောအဆွဲဒီအောက်တို့ဆွဲဤကျုပ်ဆွဲရင်ကျုပ်ကဆွဲပြီးကွာမင်းတို့နိုင်မှာမလားအင်ကြတာဆိုရင်တာဆွဲချမိဟုတ်ကလားတမီဆွဲတော့တမီကဆွဲချမိဟုတ်ကွာမီဆွဲရင်မီကဆွဲချမိမင်းအင်ကြနိုင်မှာမလားရလားငါပြောတာမင်းကြက်ပြီလားအဆွဲဒီအောက်ကိုဆွဲချမိနိုင်မှာမလားအင်းကွာအင်ကြမှာဒီမနော်ကွာဒီအဲ့တော့ဆွဲလို့မြည်ဒီအောက်ဆွဲမှာပဲအဲ့တော့တို့ချိန်ဆွဲနေသေးရင်တိတ်တာဘဝဗျတိတ်တာကတော့မခေါ်တိတ်တာကတော့ခေါ်မှမဟုတ်တို့တဲ့ရှိတဲ့အဲ့ဒီချိန်ဆွဲကပုံမဲ့ဟုတ်ကလားပြီးတော့တို့မချိန်ဆွဲသည်ငရဲကိုသွားမှာဗျငရဲကတို့ခေါ်တာမရှိပါဘူးဗျတို့လည်းငရဲမသွားခြင်းကြပါဘူးဗျငရဲသွားခြင်းသူဒီလည်းမရှိပါဘူးဗျတိတ်တာဖြစ်ခြင်းသူလည်းဒီမှာမရှိပါဘူးဗျအဲ့တော့ချိန်ဆွဲတာတိတ်တာဒါဆိုတာမကြုံလို့တမီဆွဲတမီမကြုံလို့ဟုတ်ဗျလူတာဒီပြောရင်ငါဘယ်နဲ့လူတဲ့ပုဂ္ဂိုလ်ကတေးရင်ကိုတော့ကိုပြန်သွားပါလိမ့်မယ်ဗျကိုလောင်းတာမကြုံလို့ဖြစ်မှာဗျဝတ္ထုဆွဲလို့ရှိရင်ဘာလို့ဝတ္ထုဘောကိုခင်မမှုအာကြီးလို့ဝတ္ထုကိုဆွဲလို့ရှိရင်ဒီကုသိုလ်ကယူပြီးတဲ့ဘဝကြအာယုန်နေဘောခင်မမှုအာကြီးနေတာပါဗျလူတာလေးဒီပြင်လေဟုတ်ကလားပုဂ္ဂိုလ်ကိုဆွဲပြီးတော့လူတဲ့ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်ကိုစေတနာကိုခင်မင်းသိနဲ့လူတဲ့အတွက်ကိုဒီကုသိုလ်ကယူပြီးတဲ့ဘဝကြရင်သူတော်ဘာတွေဘောခင်မမှုအာကြီးနေတာပါဗျအဲ့လိုဆိုရင်လူတာတောင်းမဲ့သူထက်သွားပါမလားခင်မင်းသိကြည့်တာဘဝကြီးလည်းရောက်ပါလေဟုတ်ကလားပဲကျောင်းတကားကြီးအမှလူမတက်ရင်ကျောင်းတကားကျုပ်ကိုကျောင်းကိုပြန်ဆောင်မင်းအလူမတက်ဖရားတကားဖရားကိုပြန်ဆောင်ခုနကပြောခင်မင်းသိကပုံမှာမဟုတ်လားဟုတ်ကလားဗျတို့ဒါကတော့ခံစားတဲ့နေရာမှာကြက်ဖဲဝက်ဖဲဆိုတဲ့ကြက်စိတ်ဝက်စိတ်နဲ့ခံစားတာလည်းရှိလိမ့်မယ်ဗျကြက်တွေဝက်တွေဆိုတဲ့အာဟာရမဖြစ်တော့လည်းပဲတို့မိသားစုဒီပြင်ဒါငါသမီးဆိုတဲ့တာမာတိစိတ်နဲ့တို့ပညာသိလို့ခေါ်မှာပေါ့လေဒီစိတ်နဲ့ဆွဲထားတဲ့မတိဆွဲတွေလည်းရှိပြီလိမ့်မယ်ဗျအဲ့ဒီဆွဲတာပြင်ရင်သေလို့ရှိရင်တို့တိတ်ခံသွားမှာတို့ထဲမှာတိတ်ခံဖြစ်ခြင်းတို့လည်းမရှိပါဘူးတိတ်ခံလာတဲ့တို့ခေါ်မှာမဟုတ်ပါဘူးဗျအဲ့ဒီမောဟဆွဲကပုံမှာပါဗျအောက်ပဲသွားမှတင်တယ်အထက်တရပါမလားအဲ့တော့တို့မိသားစုနဲ့အိမ်ကိုဆွဲတဲ့ပုဂ္ဂိုလ်တိတ်ခံကတော့ဆင်းမဖြစ်နိုင်ပါဘူးဗျအိမ်နဲ့ပတ်သက်တဲ့အိမ်တော်ဖြစ်မလားပေါ်ဖြစ်မလားအဲ့ဒိဋ္ဌံပြမကိုဖြစ်မလားဝတ်ဖြစ်မလားကိုမိသားစုနဲ့တသမိတ်ချင်းနီးတဲ့ဒိဋ္ဌံလာဖြစ်လိမ့်မယ်အဲ့တော့တို့နားမှာရှိတဲ့ဒိဋ္ဌံကောင်တွေတို့နဲ့ရွှေမျိုးကင်းခြင်းမှာကင်းမယ်ဟုတ်ဗျအဲ့တို့ကိုဆွဲရည်ကြီးတဲ့တော့မှာဗျအဲ့တော့တို့ဒီအော်တောင်းလာဖြစ်တဲ့ငရဲဘုံဒိဋ္ဌံဘုံစိတ်တာဘုံတို့တကယ်ဘုံပေါ့ဟုတ်ကလား
စိတ်ဓာတ်နဲ့သူတကယ်ကတော့အကောင်သေးကြီးပဲကွာတယ်လို့စာအားဆိုပါလေခုနကပြောတယ်ဟိုမတိစိတ်ကြိုက်စိတ်မကြိုက်စိတ်ဒီသုံးခုကပုံမှာမဟုတ်ဘူးလားဟင်ဒီသုံးခုကပုံမှာအဲ့တော့တို့လူဘဝရောက်တုံးလေးကိုဒါလေးကိုနိုင်အောင်တတ်သမ်းမှာဟုတ်ကလားနိုင်အောင်မတတ်နိုင်နေတော့သူခိုင်းတာမလို့ပဲနဲ့ကိုခိုင်းတာလို့အောင်ကြိုးစားသားမှာဟင်သူပဲနဲ့တော့ကိုလိုရတာတွေမှာဟိုတို့ကသူ့ကိုခိုင်းတာလားသူကတို့ကိုခိုင်းနေသလားဟုတ်ပါဒီလာနာကိုဘယ်သူလို့လာတာတော့ရင်မေးရမှာဒီလာနာကိုဘယ်သူလို့လာတာလဲရင်မေးရလိမ့်မယ်ထင်တယ်ဟုတ်ကဲ့လားတကယ်ကြီးဟုတ်ပါမလားဗျာဟိုတကယ်ရောခေါ်လို့ပါလာမလားတော့အောင်မေးတို့ဟုတ်ကဲ့လားဗျာဟင်တို့ကိုကြည့်ညိုတယ်ဆိုကြားကောင်းအောင်ပြောတာတဏှာပဲရှိပါသေးတယ်ဟင်တို့ပါတော့ဟိုတန်ဃာရဲ့အကျင့်ပုံကိုမြင်နိုင်တဲ့မိမိမှာဉာဏ်နဲ့လို့ရှိတဲ့အချိန်ကြရင်လားတရားဆိုတဲ့ကြည်ညိုသိပေါ်တာပါဒီပုဂ္ဂိုလ်ပေါ်ကတော့တို့အထင်ကြီးမှုနဲ့သိမှုဒီနှစ်ခုနဲ့သွားနေကြတာတဏှာပေါ်မှာပဲရှိတယ်တခါတဏှာပေါ်ကကြည်ညိုမှုဖြစ်နေပြီဘူးအဲ့တော့တန်ဃာမြင်ဖို့ဆိုတယ်တို့ကိုယ်တိုင်ကဉာဏ်မျက်စိရှိမှဒီတန်ဃာမြင်ရမှာပေါ့တန်ဃာမြင်နိုင်ကောင်းမှမရှိပဲနဲ့တန်ဃာဆိုတို့ခေါ်တာမှမဟုတ်ပဲနဲ့တို့လည်းရှိနေတဲ့ကျင့်ကိုခေါ်တာကြီးကျင့်နေတဲ့ဉာဏ်ခေါ်တာတယ်နဲ့ဟင်တို့ပါတော့ဟိုတို့ဒီခန္ဓာကိုယ်အတဘောကြီးကတော့မိဘတစ်ပါးကမွေးတာမဟုတ်ဘူးလားဟုတ်ကလားတို့ရွှေဘိုးတို့ဘာလို့နဲ့ပြောရင်တော့ဘာလို့မြုပ်နဲ့ဆရာဝန်ကြီးမရှိဘူးလားဆရာဝန်ကြီးကသူ့နာမည်ကဥဖြူဆိုတော့ဆရာဝန်ကြီးဥဖြူဒီလိုမရှိဘူးလားအဲ့ဒီမှာဆရာဝန်ကြီးနဲ့ဥဖြူတော့ဗျာဥဖြူဆိုတာမိဘတစ်ပါးကမွေးတာဆရာဝန်ကသူ့ပါရမီပညာကမွေးထားတာသူ့ရဲ့ပညာဉာဏ်ကမွေးထားတာမဟုတ်လားတိုင်းအဲ့ဒီဝန်ထမ်းမှာတော့နှစ်ဦးထင်တယ်ဟင်ဟုတ်ပါမလားဗျာဟင်ဆရာဝန်ဦးဖြူဟုတ်ကလားဦးဖြူကမိဘတစ်ပါးကမွေးတာလေဆရာဝန်ဆိုဒီမှာသူ့ရဲ့ပါရမီဉာဏ်ပညာကမွေးထားတာမဟုတ်ဘူးလားဟင်အဲ့တော့ကြည့်လိုက်လို့ရှိရင်ဆရာဝန်ကိုမြင်မလားဦးဖြူကိုမြင်မလားကဲဦးဖြူကဆရာဝန်ကိုခင်ဗျားတို့ကြည့်ကြတာမဘယ်လိုလုပ်ကြည့်လဲဦးဖြူတော့လူတိုင်းမြင်နိုင်တယ်ဆရာဝန်ကိုမြင်နိုင်မှာမလားဟင်ကိုယ်တိုင်ဖြည့်ပညာတာကျွမ်းလို့ရှိရင်တော့ကိုယ်တိုင်အဲ့ဒီဖြည့်ပညာဉာဏ်ရရင်တော့ဆရာဝန်ကိုကြည့်လို့ရပြီဟင်ဟုတ်ကလားဗျတို့ဒီမှာလည်းတန်ခါဆိုတာကျင့်နေတဲ့အကျင့်ကိုဒီလားရဲ့ဉာဏ်လေးကိုခေါ်တာဟင်တို့ဖရာလို့ပြောပြဟိုဖရာချင်းရဲ့ဖရာဆိုတာဒီရှင်တော်ဘောရမဆိုတဲ့တိရတာမင်းသားကနေဖြစ်သွားတဲ့ခန္ဓာကိုယ်အာရဘောကိုဆိုလိုတာမဟုတ်ဘူးသူလည်းရှိတဲ့သစ္စာလေးပါးကိုသိထိုးထွင်းသိတဲ့ဉာဏ်ကိုပြောတာမဟုတ်လားအဲ့ဒီသစ္စာလေးပါးထိုးထွင်းသိတဲ့ဉာဏ်နဲ့အတူဖြစ်တဲ့အနာဝရဏဉာဏ်လို့ခေါ်တဲ့အရာရာကိုထွင်းပေါက်မြင်နေတဲ့ဉာဏ်တင်တယ်တံမြုဒ္ဒဉာဏ်ဆိုတဲ့ရှိသမျှအာလုံးစုံကိုလောကသုံးပါအကုန်စိတ်ကိုသိနေတဲ့ဉာဏ်တင်တယ်ဟင်အဲ့ဒါဘုရားတယ်အဲ့ဒီဘုရားဒီခန္ဓာကိုယ်အရဝရမှာကိန်းနေတာမဟုတ်လားအဲ့တော့ဒီရှင်တော်ဘောရမဒီဘုရားနဲ့ကိန်းရလားဘုရားဒီရှင်တော်ဘောရမကိုတကယ်ဟုတ်လို့လားဟင်ကဲပြောရဘုရားအတင်တော်ဘောရမဟုတ်သလားအဲ့ဒီနေတော့ဘူးပြီးတော့ဟင်ဒီရှင်တော်ဘောရမဆိုတဲ့ခန္ဓာကိုယ်အရဝဒီဘုရားရှင်ရဲ့ဒီဘုရားရှင်တို့ကိုလည်းတောင်းတညာတော်ရဲ့ကိန်းဝေရအကြောင်းတော်မဟုတ်ဘူးလားနှစ်ဦးထင်တယ်ဟုတ်ကလားတို့ဝက်ကလေးနဲ့တွေ့တဲ့ကာလကျတော့ဝက်ကလေးကသူ့ဘောကိုပုဂ္ဂိုလ်ဆိုနဲ့မကြည်ညိုဘူးလားပုဂ္ဂိုလ်ဆိုတော့ရှင်တော်ဘောရမကိုသူကြည်ညိုနေတာပေါ့ဒီတောင်းတညာဆိုတဲ့ညာတော်ကိုသူကြည်ညိုရလားမြင်ရလားသူမြင်နိုင်ဘူးဌာနနဲ့သူတို့နှစ်ဦးလုံးတူတူပဲပေါ့လားဌာနရောဝက်ကလေးရောလေအဲ့တော့ဒီဝက်ကလေးကိုဘုရားရှင်ကပြောတာသင်ဟာငါခိုင်းတဲ့တိုင်မလုံလို့ရှိရင်ငါနဲ့စကြဝဠာဝေးတယ်လို့ပြောတာပုဂ္ဂိုလ်ချင်းကတော့နေနေလေးပဲတခါလုံးနဲ့တို့တော့ပဲရှိတယ်လေဒီလိုတော့ဒီခန္ဓာကိုယ်အတော်ကငါဘုရားဘာလို့ခိုင်းတော့နင်းနေလေးပြောရမှာပေါ့လေဟင်ငါခိုင်းတဲ့တိုင်တင်မကျင့်လို့ရှိရင်ငါနဲ့စကြဝဠာဝေးတယ်တဲ့ဒီလိုတော့ဉာဏ်ချင်းပြောတာမဟုတ်ဘူးလားယုံချင်းပြောတာလားဉာဏ်ချင်းလားဒီလိုတော့ဒီခန္ဓာကိုယ်အတော်ကငါဘုရားဘာလို့ခိုင်းတော့နင်းနေလေးပြောရမှာပေါ့လေဟင်ငါခိုင်းတဲ့အတိုင်းတင်မကျင့်လို့ရှိရင်ငါနဲ့စကြဝဠာဝေးတယ်တဲ့ဒီလိုတော့ဉာဏ်ချင်းပြောတာမဟုတ်ဘူးလားယုံချင်းပြောတာလားဉာဏ်ချင်းလားဟုတ်ကလားဗျယုံချင်းဆိုရင်တော့လက်လကားရှိတာလေဒီယုတ်တော်ကသူဖျားပါလို့ဝန်ခံနေရင်ပြောတာပါဟင်ငါနဲ့စကြဝဠာဝေးတယ်ပြောဖို့မလိုအပ်ပါဘူး
ngã khánh nó thành tiền mà chuyện rồi chuyện tiền đi ngã nó sẽ chào là vui đấy không phải là thì ngã khánh nó thành tiền chuyện rồi chuyện ngã nó mini sẽ chào là vui rồi ngã nó mini đi về ngã nó vui bỏ đấy sẽ chào là cha đi rồi aku di mak kawah cha đi rồi đó đó phải cha đi đấy ngã nó mini đi rồi nhang nhang những cái đó qua mình đi bù la tôi vào đâu nhà mà là này tôi gì đi qua tôi vào đây ô tô cái gì chứ rồi nó đâu quên mà bỏ ô suy vô này nhà cũng nó quên mà thế này tôi đang lấy những cái đó bên này đi đâu nó cứ làm vậy thế rồi đi đang lấy những cái sao đi cô nào vào ta mua đàn nhà này cô bé cả nhà nào nạp thiết kế tôi mà chỉ để ăn đồ cái nhà mua là bây giờ chỉ nhà nó đấy cô nào nhà mà đàn này gì điều đấy chỉ để đàn lấy những nó đi mà bỏ 보고 지나로 냐마다네 도시고 가지리 우루니 마보 에라도ဖ야도ဒီမှာခုနပြောတဲ့ဒီဟိုမြန်မာနာဆိုဒီမှာသူတွေကလှုပ်လိုက်တဲ့ဓာတ်အားကိုပဲဆိုလို့ရမှာပေါ့ဖyaဆိုဒီမှာလည်းသူလည်းရှိတယ်ခုနညာတော်ကိုဆိုလိုတာမဟုတ်ဘူးလားဟုတ်ကလားဗျအဲညာတော်ဗျဟိုဘက်ကလည်းဟိုယဟနာဆိုဒီမှာဒီပုဂ္ဂိုလ်ကိုပြောတာမဟုတ်ဗျထဲထဲရှိတဲ့ညာတော်ဗျတော့ငါခိုင်းတဲ့အတိုင်းလုပ်ရင်ငါနဲ့စက်ကြောလာဝေးတော့လည်းပဲနီးနီးလေးလို့ဆိုလို့တယ်ငါခိုင်းတဲ့တိုင်းမလို့ရင်ငါနဲ့ဘလောက်ပဲကနေနေစက်ကြောလာဝေးတယ်လို့ပြောတာဒါဟိုပုဂ္ဂိုလ်နဲ့တန်ခါကိုခွဲမိတ်နာပဲမဟုတ်ဘူးလားဟုတ်ကလားအဲ့တော့တို့ဒီဟိုကိုယ်ကိုစီမှာတတိယမျက်လုံးလို့တို့လောကီကခေါ်နေတဲ့ဒီညာမျက်လုံးမရှိလို့ရှိရင်တို့တန်ခါမြင်နိုင်မှုရဒီလိုပုဂ္ဂိုလ်ဆိုနေပဲဟုတ်ကလားပုဂ္ဂိုလ်ဆိုနေဆိုလို့ချင်းတို့ပုဂ္ဂိုလ်ဆိုကိုမယူပြုခြင်းနဲ့ပြုခြင်းမှလည်းကြာကမကင်းနိုင်ဘူးတဏှာကင်းနိုင်ဒေါသကင်းနိုင်ဘူးဟုတ်ကလားဗျအဲ့တော့တို့ရွာထဲမှာလှုပ်နေတာတွေမှလည်းကြောင်းသွားတာတော့သူလှုပ်သွားတာတယ်ဟုတ်ကလားဘယ်နဲ့လို့တခါကြီးတိုင်းတို့ရွာထဲလှုပ်ခဲ့တဲ့အလုပ်တွေမှလည်းဟောဟိုဒုခိုင်းလို့သူလှုပ်ရတာရှိသလားသူခိုင်းလို့တို့လှုပ်နေရတာရှိသလားဟုတ်ပါမလားဒုခိုင်းလို့သူလှုပ်ရတာနဲ့တူပါတယ်ဗျဘယ်နဲ့တော့တို့ပါတော့ပကံထဲမှာဟိုဝတ်သားဟင်းဆိုတော့တွေ့နေပြီလေတွေ့တော့အဲ့ဒီပကံထဲကဝတ်သားဟင်းဟာအကြတာပဲလို့နေကြတယ်ဒီရှိကတွေ့နေတဲ့ဝတ်သားဟင်းတွေကပကံထဲကအကြတာပဲလို့နေတော့ဟုတ်ရဒါသူခိုင်းလို့စားတာလားကိုစားလို့စားတာလားဒါဘူးဆိုရနေလမ်းပြောတာမဟုတ်ဘူးလားဒီကတော့သားရသေးဘူးလေစားမစားရဒီပကံနဲ့ဟာသိမလားဗျအဲ့တော့မသိဘဲနဲ့ကိုခြူတယ်စိတ်နဲ့လို့ပြောတာဟာသူခိုင်းတာသူပြောတာမဟုတ်ဘူးလားသူပြောတာလားသူပြောတာပဲအဲ့ဒါသားကိုဒီပကံနဲ့ဟာကိုခြူတယ်စိတ်နဲ့ဆိုတဲ့စိတ်နဲ့စားလို့ရှိရင်သူခိုင်းတာလားသူခိုင်းတာလားသူခိုင်းလို့သူစားရတာထင်တယ်ဟုတ်ကလားဒီအဲ့တော့တို့ရွာထဲမှာလုပ်နေတဲ့လုပ်ငန်းတွေမှလည်းလိုက်ကြည့်လို့ရှိရင်သူခိုင်းလို့လုပ်ရတာပဲရှိသေးတယ်တို့ကိုယ်တိုင်လုပ်ရတယ်လို့ဘယ်နှခုရှိမလို့မရဟုတ်ပါမလားတခါကြီးဒီအိမ်ကတခါကြီးအပိုင်အိမ်လားလို့မေးပဲလို့ပြောဟုတ်ပါမလားဗျသူရပေးတာတဲ့နဲ့သူဆောက်ပေးတာမဟုတ်ဘူးလားသူစိတ်တိုင်းညာဆောက်ရတာမဟုတ်ဘူးလားအဲ့ဒါဒီအိမ်ကတခါကြီးအိမ်လားလို့မေးရင်ဘယ်လိုကိုကြိုးရပါလားဗျာတကုံးသေးနဲ့ကြောက်ပဲလို့ထဲတော့ဘာဖြစ်လို့ရောမြာတခါကြီးသူ့နောက်ပဲထဲလိုက်လေသူခိုင်းလို့လုပ်ထားတာသူရှာပေးထားတဲ့အိမ်မဟုတ်ဘူးလားသူဆောက်ခိုင်းထားတဲ့ပုံစံအတိုင်းမဟုတ်ဘူးလားဒီလိုတော့ဟာလည်းကြတော့သိရင်လည်းကြတခါကြီးသိရင်ဘာလို့ထဲရမှာလို့သူသိရင်ထဲပေါ့ဘယ်လိုထဲလေတခါကြီးတော့နာမည်ကနေမှာပါပဲဟုတ်ကလားတိုင်းပေးကမေးရင်ပေါ့ဘာလို့တော့ဗျာသူခိုင်းနေလို့ရင်ဘယ်နဲ့တပည့်တော်ဟာလို့ပြောမှာတော့သူဟာပါခဏပြောမှာပေါ့ကျုပ်ကကောင်းတဲ့ပါပြောမှာပေါ့
ဟုတ်ပါပြီဗျအမှားသားတော့ပဲရှိတာပဲဗျတခါကိုယ်ပိုင်မဟုတ်ပဲနဲ့ဟင်အဲ့တော့ပြောတော့ဗျာကျုပ်ဟာတော့ပြောရတာပေါ့သူ့ဟာကြီးပါလို့ပြောရမှာမဟုတ်လားဟင်ပြောရပါမလားဗျသူလည်းကြတော့ကျွားလို့မှာပါဗျတခါကြီးကျုပ်ဟာဗျကျုပ်ဟာဗျဟင်ကျောင်းတော်တော့ကအဲ့ဒီပုံစံလေးကြည့်လာတာဗျနဲ့နေဦးမှာပါဟင်ပဲတော်တော့မြင်လာတဲ့ပုံစံလေးကဒီတိုင်းလေးကပဲနေပြန်နေပြောဦးမှာတဲ့ဟင်အဲ့တော့တို့မှသူခိုင်းတာကြီးတဲ့လုံနေရတာဟင်အတိတ်ဘဝကလည်းသူခိုင်းတာပဲလုပ်ခဲ့ရတာဟင်အဲ့တော့သူခိုင်းတာလုပ်လို့ချင်းပေလဲသူတို့ရသွားရမှာပေါ့တို့သွားခြင်းတဲ့နေရာပဲတို့သွားနိုင်ပါမလဲဟင်ဟုတ်ကလားဗျာသူခိုင်းတာလုပ်တဲ့ပုဂ္ဂိုလ်ကသူတို့ရပဲသွားရမယ်ဗျာဟုတ်ကလားအဲ့တော့တို့ဘာလို့ကံတဲမှာရှိနေတဲ့တဲမှာကံကုသိုလ်လို့ခေါ်တဲ့ပုဒါနမှုတိလာမှုမရှိဘူးလားအဲ့ဒါဝတ္ထုတဲ့ပုဂ္ဂိုလ်တွေနဲ့လူတွေဟာမှန်းများကာမကုသိုလ်လို့ခေါ်တာမဟုတ်လားအဲ့ကာမကျိုးပဲပြန်ကျိုးပြီးမှမဟုတ်လားကာမဘုံဖြစ်တဲ့လူဘဝနာဘဝလေအဲ့တော့နတ်ဘုံရောက်တော့ကာမရဲ့ကြည်ကြုံမဲ့မဟုတ်လားလူဘုံရောက်တော့အေးဗျာတို့လုံနေတဲ့ဟာကာမကုသိုလ်ဝတ္ထုလည်းပူလိုတာလေးကိုဝဲလုံကြတာမဟုတ်ဘူးလားဟင်တပည့်ကအသုံးတဲ့တာမတဲ့တာနဲ့ကဒီတော့အရေးမပါလာဘူးကိုမုံမြတ်တာမုံမြတ်တာနဲ့ကြီးပါဟုတ်ကလားအဲ့တော့တို့ပါတော့တယူပွဲသွားကြည့်ဝေသားရင်းများမှာပေါ့ကလာပွဲသွားကြည့်မဲသားရင်းများလားဘာဖြစ်လို့သူကြိုက်တာနဲ့သူလူတာကိုကြိုက်တာနဲ့သူလူတာတို့ဗမာပွဲတွေကြတော့ပဲလို့တွေ့ဒီများကိုကြိုက်တာနဲ့လူပါတခုလားကြောပဲထုံပါဘာပါကြချက်ပါကြကိုပြောလို့မရတော့ဘူးထင်တယ်အဲ့တော့ဒုက္ခတာနဲ့တက်တယ်ကိုနှစ်သက်တာနဲ့လူနေတာဗျကာမကုသိုလ်တို့ကာမကုသိုလ်ဒီကာမဘဝကိုပဲကျိုးပြီးကာမစိတ်ကိုပဲပြန်ဖြစ်မယ်ဟုတ်ကလားဗျပုဂ္ဂိုလ်ကြတော့လေခုနကပုဂ္ဂိုလ်ဆိုတဲ့ဟာကဒီပုဂ္ဂိုလ်ကိုကြည်ညိုတယ်နတ်ထောင်ကောင်းအောင်ပြောတယ်ပုဂ္ဂိုလ်ဆိုတဲ့ဟာကာမစိတ်ပဲလူလာတာနဲ့တူပဲထင်ကြည်ညိုတယ်နဲ့လူလာတာတူပဲမဟုတ်လားအဲ့တော့ပုဂ္ဂိုလ်ဆိုတဲ့ကိုလူလာတဲ့ပုဂ္ဂိုလ်သွားပြီးတော့လူလာမဟုတ်လားလူချင်းဖြစ်လဲကိုလူလာတဲ့ပုဂ္ဂိုလ်ပြီးတာမဟုတ်လားပေါင်းတဲ့နေရာလဲကိုလူလာတဲ့ပုဂ္ဂိုလ်သာပေါင်းတဲ့နာမဟုတ်လားအဲ့တော့အဲ့ဒီပုဂ္ဂိုလ်ကိုချင်းကပြီးတော့ပေးတာကနာမှများတယ်ကာမကုသိုလ်ပဲဗျလူလာတဲ့နဲ့လုပ်ထားတာကြီးဟုတ်ကလားဗျအဲ့တော့တို့လူကြီးနေလဲသူခိုင်းတာလောပါတယ်နတ်ပြည်ရောက်တော့အော်သွားတော့ကဲဘယ်တော့တို့ကိုယ်ပဲဖြစ်မလို့များဘယ်တော့ကိုယ်ပဲဖြစ်မလို့ဟောပြမေးလို့ရတော့ဗျာဟိုကောင်းနေပြီးမှဖြစ်မှာပါလူကြီးနဲ့ပေါင်းလို့ရတော့လူကြီးတွေကသူတို့ထိမှကြတော့ငြိမ်းနေတာဟိုကောင်းနေတော့ထိမထိကြအောင်ပါဟုတ်တယ်လူနဲ့ပေါင်းလို့ကောင်းပါဗျာလူကြီးနဲ့ပေါင်းလို့မကောင်းပါဘူးဟုတ်တယ်အဲ့တော့အဲ့ဒါအကုန်လုံးကြိုက်လို့လုပ်တဲ့အားပဲဖြစ်တော့မုန်းလို့လုပ်တာပဲဖြစ်မတိလို့လုပ်တာပဲဖြစ်သူတစ်ပါးပေါ်ကိုသွားပြီးတို့လောကီသီးပွားကြတာမှများသူများနဲ့ပေါင်းချရတာကြီးတဲ့အဲ့တော့ချင်းချင်းလောဘနဲ့ဖက်ပြန်ရတာလည်းရှိတယ်နဲ့ပဲဒေါသနဲ့ဖက်ပြန်ရတာလည်းရှိတယ်နဲ့မောဟနဲ့ဖက်ပြန်ရတာဟောရှိတော့သူခိုင်းနာကြီးတဲ့လုပ်နေရင်တို့ဘက်နဲ့တော့ပဲအချင်းရှိသူရဲ့တို့အရှုံးနာဘဝကြီးတယ်ညတဲ့ဘဝပဲတော့ရောက်မလို့အဲ့လူမြတ်တော့ပဲတော့ခေါ်ဟာမလို့ဟုတ်ကလားအဲ့တော့တို့သာသနာနဲ့ကြုံတုံးလေးလူဘဝရောက်တုံးလေးကိုယ်တည်းရှိတဲ့ကိရိတာကိုလည်းတော်နာပေးပါဦးဟုတ်ကလားငယုတ်ပြီးသားတော့မှာပေါ့ကိုယ်နဲ့လည်းမတည့်ဘူးပေါ့ဟုတ်ကလားတော့ဒီငယုတ်ပြီးမရှောင်လာရင်တော့ချင်းနိုင်ပတွန်ရောက်ပြီးနေတဲ့ရောထောင်သားပေါ်လေအစကလေးတော့တက်တာအောင်လုပ်ကြအောင်ဟုတ်ငယုတ်ပြီးနဲ့ကင်းလို့လည်းမရဘူးထင်တယ်စားမှာပဲလားငယုတ်ပြီးကင်းလို့မရဘူးစားမှာပဲစားပြန်တော့ကိုယ်နဲ့တည့်ရလားမတည့်ရပဲလို့တော့ဟုတ်ကလားတို့ရွာတဲ့ကအရောလေးနဲ့စားမှာလားဘယ်လိုလုပ်ကလာသားမမေဘူးဒီတော့လိုက်တာမဟုတ်ပါဘူးလောဘလည်းတော့မဟုတ်ဘူးလားဒေါသကဟော
don't like that. But some chocolate in my middle of the for the I'm going to tell you, but don't chocolate or your old mother. The tea in a peppy dog. Tea day on a tea dog. And a grippo on a look own book. Who never take Monday in the but don't do you are a mother tea in it. Kubaga and ya only. Lucayo to Lua the P on board. To Kayo to Lua the material on board. Pocala. You are dying. Lucayo to Lua the P on board. Lova, they Madonna, the Tina, Biona. Lova Mabaro, Yavana. You are there looking Lova, the Chimayade. Lova Jima Doga Gina. Doga Abu Daima, you are there, Luluya. Abu Machi, you are Lulumia. Do the other kind of Lova and Doga Machima, the other thing at the TK, Diga in Maya. You are there, is at the Gilo Lugan. You are a Jarogan at all. May you be there, man. You are a Jarogan at all. You be more over. It also you are a little bit of a mother or something born or Loma for ya. Did they don't like a mother? Will we are Era do you are a Jaro, Dovan or Bone or Bomb, or do not give Mamma King. Togana, do not give Mamma King. You are a child, do the Duruna Jamachima. Era do Duro Magino, Duro Girafia, or the Duro Kainadobi, Duro Koya Janama, Boria. Hopala. Era Duro Koya Janjana. May these are do a home with continent area. Kalana Jarosia would do on Luya. We are home with Tunejamatu Kanagua, home with Shidaya. Don't the Pega Bobura, the Pega do job, Tibu Yalusium. Yesi the Dukabi Maria, Nala Dukabi Maria. Oh, yeah, feel it in Maria. Feel it come area, maybe. Commonia la Tona, Commonia to Robum Hona. I don't know about the Pega Diwajania. Lova Doga, Condo, the Pecca do, Tandrati Swebro, do a Tina, maybe. Ero Benero, to never kill Royal in it. And kill me, I Benero. Obama, do a dominant government in it. Cutty, leave you home. Benero, Cutty, leave you home. Benero. Cutty, leave you home. Don't like Sama Tomala. Obama, do not cut it with on wow, but don't have one for you. Meanwhile, you'll be such a Luzara, the day you put on it, please, I don't like any more. You are a garo. Do pay a letter to now. Be lucky that take that to Sahara to Napoli. Take that or take that. To Namazing out of take that. Be lucky that to up the full home needed here. Quickly the long do matter. Just the long down to buy shivery. The pursuit of Lina di Coglina era in a Domyazania. Era Niro Ananaga Landrio, Tutana, Gila Tubawa, Lulu da Tianara, Luye, Jugu to Makazawa, Lucy, you may. Era Dumia or Don Yara, who the Dania Gomo Saru Yava, Yana was out when Yava. Oh, Caladia. Come on, the Zawimia, Yana the Zawimia. You do with the Nado, Niro and another corner. Corner of John Odo, to wood the color, Niro and another wood in the color you two people. The Nado, Giri. Do wooden thing, Shabiro, do when you will be there. Popular. If we only know you're to we can't be ya, Yambo Yoblade. They'll do the full legally. Don't look, she don't look for come on, she don't know, Gene.
Pero tu donne quadriare o tamini te vado le macono lì. Però era di un giro ananaga qua o beso lo. E i giorni e dosama. Pippin di prima quattro si canta. E quadrile di mare, pasuli di era dove edi pasuli fuera network tu piloti da per nameli tutta tu è namera di dava. Era piloti da di dava tu namela. Era riga tu o Jahan Pumaရောက်လာတဲ့ကာလကြတော့တတောင်းသားပြမဲ့လေသူတောင်းကြတာလေးပြန်ပြီးလွန်းတယ်ဗျမတောင်းရတော့တောင်းလုံးကတောင်းရတော့ငါကဒုက္ခလို့မြင်တာမတောင်းရတော့တောင်းရတာလေးပြန်လွန်းတယ်ဗျဟုတ်ကလားဟင်ဘယ်လိုလုပ်လဲဟာတော့မှရှိသေးတယ်တကယ်လည်းဟုတ်ဟင်စာတိဘုံဘုရားကြတဲ့ခံကြီးပဲလို့တဲ့တကယ်ကြီးဘုမတော်တော့အော်တော့ကြလာပါရှိမလို့အဲ့ဒါမတောင်းရမှာသူတောင်းတဲ့ဘုံလေးတွေပြန်အာယုံပြုတယ်သူတောင်းခဲ့တဲ့နေရာလေးတွေလမ်းလေးတွေအာယုံပြုတယ်ဗျပြန်အာယုံပြုပြီးအဲ့ဒါလေးလုံးသွန်းဖြစ်နေဟင်အဲ့တော့လုံးတော့တတိကနောက်တတိကပြန်ဝင်လာနင်းမရှိဘူးလားသူများလူသားတွေပါပြီနင်းဒီကြံလေးတဘူဆိုတော့အဲ့လိုသူနောက်တတိကပြန်ဆုံးပါတယ်ရှင်းတတိကတဏှာလေးကတော့အစွဲလေးထင်တယ်ဟင်သူတောင်းခဲ့တော့ငါဟိုကြိုက်တိတ်ကလေးနဲ့တောင်းခဲ့တာလည်းပါပြီလိမ့်မယ်လေဟင်တောင်းလို့ဆိုရဲကြိုက်တိတ်ကလေးနဲ့တောင်းတာနေမှာပါတဏှာပြည့်စရာဥပါဒနာနေမှာပါပဲဟုတ်ကလားကွယ်ဟင်အဲ့ဒါလေးကိုနင်းမရှိဘူးလားဟင်နင်းသူများဖုန်းနေသားပြီးတော့ဒီအကြံနဲ့နင်းကြံရက်ပဲလေဟုတ်ကလားဗျဟင်နင်းမကြောက်ဘူးလားသူများဖုန်းနေသားပြီးနင်းဒီကြံကြားနေတာတော့သူ့ကိုယ်သူဆုံးပါတယ်ဟင်ဟုတ်ရဆုံးမပြီးတခါနောက်တည့်ချက်တခါအားမရပြန်နေအဲ့ဒီသူ့ကိုချိတ်ထားတဲ့တစ်ပင်ရှိတဲ့နေရာတော့တကလေးသွားပြီးအဲ့ဒါကြည့်ရသည်ဟင်တော့ကြည့်ရကြည့်ပြလာတန်ဃာရမိတယ်ငါချင်းပဲသွားတော့ဆိုသူဖျားပြီးသွားပါလေအဲ့သူကသူ့ဆုံးမနေတာဟင်သူခွနဲ့သူ့ကိုဆိုတော့သူ့ကိုဆုံးမနေတာဟုတ်တောင်းသူ့ကိုဆရာနေရာတင်ထားဟင်အဲ့ဒါလေးသွားမြင်ခုနကလည်းဟိုကြည့်ရအောင်သူ့ကိုပြန်ကြည့်ရတော့လေချင်းရဲ့ကြည့်သွားကြောင်ရဲသွားပြီထင်တယ်ဟင်ဝတ္ထုဒီဝတ္ထုတိုင်းပဲအာယုံမှာတော့ဆွဲတာဟုတ်ကဲ့ဟုတ်ကလားဟင်ဝတ္ထုကတော့မှပြည့်စည်နေပြီထင်တယ်အာယုံကတော့သူ့ဟာလေးဆွဲတော့ထင်တယ်ဟင်အာယုံမှာဟောင်းတယ်လို့ရှိသလားဆွဲတယ်လို့ရှိသလားရှိဘူးအများအားဖြင့်ဒီမှာအဲ့တော့ဒီမှာတရားအထုတ်တဲ့စိတ်ထဲမှာအဲ့ဒါလေးပေါ်လာနောက်တည့်ရဆိုအဲ့ဒါသွားအဲ့ဒါငါလေးကမိတယ်ငါချင်းပဲသွားတယ်တော့အဲ့ဖျားနေပြီးတော့ဖျားတင်သွားပါတယ်ဟုတ်သူ့ဖျားကသူ့ခွက်နဲ့သူဟိုဆိုဘူးဒီအာယုန်နဲ့ဟိုအာယုန်ပြလိုက်လို့ရှိရင်တော့သူ့ခွက်ကလေးကတော့တော့ကောင်းဟင်သူ့ဘိုးလေးကတော့တော့ကောင်းဟိုနှစ်ဖြစ်ငါအုပ်သွားကြည့်တော့ပဲလေတရတဲ့သုံးတဲ့ဆုံးမှာနုံးတဲ့နုံးမှာဟင်အဲ့လိုနဲ့သူတခါလဲဟိုနေကြသွားကြည့်လိုက်ပေါ့ဟင်ညအားထုတ်တဲ့ဘောလာပြန်ခုနပြောလို့ဘောလာတဲ့နေမရှိဘူးလားအဲ့ဒါနဲ့ဆုံးမလေနေမကြောက်ဘူးလားအဲ့ဒါနဲ့ဆုံးမလေဒီလိုနဲ့အားထုတ်တာသူ့ထဲမှာရှိတယ်အဲ့ဒီအစွဲကြောင့်တဏှာကြောင့်ဖြစ်တဲ့အစွဲထင်တယ်ဒီလိုကိုပြောလို့မရဘူးလားအစွဲကြောင့်ဖြစ်တဲ့တဏှာဒီလိုကိုပြောလို့မရဘူးလားဟင်ဟုတ်ကဲ့ဘုသုံးလုံးကတဏှာနဲ့သုံးတဲ့ပုဂ္ဂိုလ်ကအစွဲသွားပေါ်လာတယ်မသုံးရတဲ့ကသူ့ပြအာယုပြုလို့ချင်းဆွဲရောက်တဲ့နာပြန်ပေါ်မှာတယ်ဟုတ်ကလားဟင်မသုံးရတဲ့အခါကိုသုံးတဲ့ဘူးတဲ့အာယုလေးတွေကိုပြန်အာယုပြုပြီးတော့ဆွဲတာကအဲ့ဒါဆွဲကြောင့်ဖြစ်တဲ့တဏှာဥပါဒဏ်ကြောင့်တဏှာပြန်ဖြစ်နေတာတယ်တဏှာကြောင့်ဥပါဒဏ်ဖြစ်တယ်လို့ဥပါဒဏ်ကြောင့်တဏှာလည်းပြန်ဖြစ်နေသေးတယ်သူဘုရားဟောတရားတော်ဒီမှာပြန်လာကြီးတယ်ပဲဟင်သူသာကတော့တဏှာပြပြဥပါဒနာမဟုတ်လားဟင်ဥပါဒနာပြပြတဏှာလည်းရှိပြီးတယ်ဟုတ်ကလားအဲ့တော့စိတ်ကူးတဲ့စိတ်ကူးမိတာမှများဆွဲတော့တယ်ကျိတ်လို့ဆွဲတာပြန်စိတ်ကူးလို့ရတယ်ဟုတ်ကလားမကျိတ်လို့ဆွဲတာပြန်စိတ်ကူးလို့ရတယ်ကြိုက်တာလည်းမဟုတ်မကြိုက်တာလည်းမဟုတ်ဘူးဘယ်လိုမှစိတ်ကူးလို့မရဘူး
အဲ့တော့တို့ဆိုမှလည်းများဥပါဒာကြောင့်တင်တယ်အဲ့တော့ဥပါဒာကြောင့်ပြန်ဆိုတော့ဒီဟာလေးပြန်ပြီးတော့တားတာလို့ရှိရင်တဏှာပြန်ဖြစ်မှာပဲမဟုတ်လားအဲ့တော့တဏှာကြောင့်ဥပါဒာဖြစ်တာဖြစ်တယ်လို့ဥပါဒာကြောင့်လည်းတို့တဏှာပြန်ဖြစ်ပြီးတယ်ဗျာဟုတ်ကလားဗျာအဲ့တော့သူ့မှာဥပါဒာကြောင့်တဏှာဖြစ်ရင်ဟိုခုနကပြောတဲ့ပစိုးဆုံးနဲ့ဖွဲဆုပ်သွားကြည့်ရတာဟုတ်ကလားဗျာဟင်ဟိုခုနတဏှာတတ်တော့မှတင်တယ်မင်းဆွဲနေတာကြီးကြည်စမ်းကွာအဲ့လိုတော့ပြရတာတင်တယ်ဟင်အဲ့လိုတော့ပြရတာအဲ့လိုနဲ့အာထုအဲ့တော့တစ်ဖက်ကခုနကဒီလိုအာထုရင်မတတ်နဲ့ထိုင်ရင်မတတ်နဲ့အစွဲတွေပေါ်လာကိရိတာတွေပေါ်လာရင်အဲ့ဒါခုနကနေမချစ်ဘူးလားနေမကြောက်ဘူးလားဒီတတိပေးမှုနဲ့တင်တယ်ဟင်နေယူပြီးလေးကိုခုနတော့ပါတော့ပစုံကြောက်ဘက်ကပုံတော့မှတင်တယ်ဟင်နောက်ဆုံးဟိုငယူပြီးကြော်ပါလို့မပြောရဘဲနဲ့ပစုံကြောက်ကြော်ပါလို့ပြောလို့ရတဲ့စီတီတော့မှတင်တယ်ဟင်ပထမတော့ငရုတ်သီးများပစုံကြောင်နည်းနည်းနေရမှာပေါ့နောက်တော့ပစုံကြောင်များငရုတ်သီးနည်းနည်းဖြစ်အောင်လုပ်ရမှာမဟုတ်လားအဲ့လိုလုပ်ပါမှာဗျအဲ့လိုနဲ့အာထုတ်တာတခါတော့သူရဟနာဖြစ်သွားအဲ့တော့နောက်ရကြတော့သူအဲ့ဒီဘက်ကိုသွားတာမမြင်တော့ရဟန်းတွေကမေးတယ်ငါချင်းပြည့်စရာဒီမသွားဘူးလားအဲ့ဒီတော့ငါဆရာနဲ့မကင်းတုံကတော့တတိတော့သွားတယ်ခုတော့ဆရာနဲ့တတိတော့အဲ့တော့သွားဖို့ရမလို့ဘူးကင်းကြီးကနေလို့ရနေတဲ့တော့မသွားတော့ဘူးလို့ပြောအဲ့ဒီစကားတော့ဘုရားရှင်လက်ထက်တုန်းကဒီလိုပြောရင်ရဟန္တာပါပြောခွင့်ရှိတာဟုတ်ဒါဆိုဒီပုဂ္ဂိုလ်ကသူ့ကိုယ်သူရဟန္တာပါလို့ကြီးညာတာပဲဆိုတော့ဘုရားသွားလျှောက်တာဟင်ဘုရားသွားကြောက်တော့မှဘုရားကသူ့မှာရှိတဲ့တဏှာကိုသူ့နိုင်အောင်လုပ်လိုက်ပြီဟုတ်ကဲ့ဟင်တို့ပါတော့ငင်းချမ်းမှာဘလောက်ပဲကျမ်းနေအဲ့ဒီငင်းချမ်းကိုချင်းခေါင်းနဲ့တို့ပြီးတော့ဆုံးမရင်ငင်းလိမ့်မှာဖြစ်တယ်ဟုတ်ကဲ့လားအဲ့တော့တဏှာကြောင့်ရိုင်းနေတဲ့ကျမ်းနေတဲ့အဲ့ဒီစိတ်ကိုလည်းပဲအဲ့ဒီချိန်လုံးနဲ့တူတဲ့တတိနဲ့ပေါ့လေဆုံးမလိုက်လို့ရှိရင်ငင်းရင်ဖြစ်နိုင်တယ်ဖရာကအဲ့လိုပြောတယ်ကြာဟင်တို့ဘောပဲနေလို့များတကောင်းသားဘဝကလောပလားဟင်ဘယ်နဲ့တော့အင်ကြတောင်းရတော့တင်တယ်ငါခကြီးကောင်းလို့ငါဘယ်လောက်ပေးပါဦးဟဲ့ဆိုပါသေးလားဘုမမလားကြာတော့မရသေးလားဒီကနေ့လည်းတော့စားရတယ်ဒီဘောဘောဘယ်လိုလုပ်မှာလို့ဘာမလားဗျာတို့တဲ့တောင်းစားတော့ဒီဝတ်မှာလေဘယ်လိုလုပ်မှာလို့ဗျာတို့ဒီအောင်နဲ့သူပါတဲ့တောင်းစားလာလေးကိုတော့ကြားနေမယ်ဒီမှာလားတောင်းစားလာလေးတော့ဘုကောင်းဒီမှာအဲ့တော့တို့ကိုအောင်နိုင်အောင်ကြိုးစားသားမှာသာသနာနဲ့ကြုံတော့ဟုတ်ကလားသူများအောင်ဖို့မကြိုးစားခြင်းမှမှာနဲ့ကိုအောင်ရင်သူများကောအောင်ပြီးသားမဖြစ်နိုင်ဘူးလားသူဘက်ကဘယ်တော့တိုက်နေကိုဘက်ကတိုက်ပွဲမှမရှိရင်သူကျင်းနေတာပဲဟုတ်ကလားလူချင်းကအများအားမတိုက်ပါဘူးသူချင်းတိုက်တာမဟုတ်လားအိမ်မှာမကျွေးတကောင်နဲ့တကောင်ခတ်ကိုကျွေးလာရှုံရင်ကိုကျွေးကထွက်ပြီးဝါးကြံနေပြေးရဘူးဗျကိုဘက်ကကျွေးတာသူနိုင်မှန်းသိရင်ကျင်းသွားတော့မဟုတ်လားဆက်လိုက်ပေးလားလိုက်ပုံများဟုတ်ကလားအခုလည်းသူနိုင်နေတဲ့ပုဂ္ဂိုလ်ကအနိုင်ပေးလိုက်လို့ရှိရင်သူမနိုင်လို့သူဘယ်နဲ့တော့အနိုင်သူဘက်ကတော့နိုင်ကြအောင်မလားသူနိုင်နေတာဟုတ်ရအနိုင်ကျင်သူအနိုင်ပေးလိုက်ပြီးတာဟုတ်ကလားဒီလိုသူနဲ့ကိုယ်နဲ့တိုက်ဖို့လို့သေးလားဒီလိုသူရဲ့တဏှာကိုလည်းတို့လှမ်းပြီးတားလိုက်တဲ့အတွက်ကိုမနိုင်ဘူးလားသူဒီတဲ့ခါမဟုတ်သူ့ဘောကတဏှာတဲ့ခါမဟုတ်လားအဲ့တော့သူ့တဏှာကိုကိုယ့်ဘက်ကတဏှာမရှိဘဲနဲ့တတိနဲ့ခံလိုက်လို့ရှိရင်သူ့တဏှာပေးပြီးသားမဟုတ်ဘူးလားသူအနိုင်ရခြင်းသူကိုရှုံးပေးလိုက်တာသူ့ဘောကိုနိုင်လိုက်တာမဟုတ်လားပေးပြီးသားပြသူဟာဟုတ်ကလားကိုယ်တဏှာကိုပေးပြီးသားထင်တယ်အဲ့တော့ကိုယ်အတွင်းညာကိုနိုင်ရင်တစ်ဖက်ကိုလည်းနိုင်တယ်ကိုယ့်ဘက်ကိုလည်းနိုင်တယ်ဟုတ်ကလားကိုယ်အတွင်းညာမနိုင်မဲနဲ့သူ့ကိုသွားပြီးတော့အနိုင်လို့ရှိရင်ကိုယ့်ဘက်လည်းရှုံးမယ်သူ့ဘက်လည်းရှုံးမယ်ဟုတ်ကလားဗျအဲ့တော့သာသနာနဲ့ကြုံတော့နှစ်ဖက်နိုင်လို့မလားနှစ်ဖက်ရှုံးလို့မလားဗျဟုတ်ပါမလားဗျ
Obama, don't you move your other to what we are, who wake up the pressure up home tomorrow. Erotana, Nature, only Dana, the Kunele, Machina Javane, Miubalatana and Piban, Yashi and Dana on Judazama. Hopala, Dana Yata TV, from Lomuba. Nanga busy Naba and a Sueva Solo Nema, Yashi and Dana, Eramatana Sepa. Danavi, no Nabi is a Sueva Fenote, or Yamama Suni the Daru Fenote Lenepa. Tina, let me open up the gun, Machina Pane, Hopala. Pida Yata TV, song Vigilant. Oh, I know that. Oh, I own me with Jesse Bola, every Jesse go Sita Chama Mola. I want you with Jesse Bola, Jesse go Sita Chama Mola. Then a song Vida. What that table Yandu lying, Sita Dutinalo. Mini Figu, the Peda Ionoga Kilita lying, Sita Dutiama Mola. Here, Tina, song Vin and Matila Sekuyane. Panadi Bada Amavandi, Tamu Palavation. Be Ayun Kamba, Ayumara Tunana Duraka, when Mara Mobla. Tunana Duraka, when Mama, Hogla, Tunogani, Panya, Jackie, Combi, Era Women on Via Martin. He goes a great Tuna, Ayuno Obama on Via Martin. Tuna, Ayunoga Kapadi, Padaji, Kilita, Kobe will be Mapala on Down on Via Martin. It's a matter to get the la. Danabi, Sono Chain, people who do Bayam, people who do Bayam as in Danam City. No Sono Kitari, not easy to resolve on Kita. Poglad. Dana that is Sono Dalano, Lubare, Tuva, the Nao that is in the Mugna, Parmi Lenny, Danara. Poglada. You want to need an Abbey or a friend of the Lenny. Pina don't be the Lenny. Oh, we are not in the Dow, Gare, Lennet Henry. I know a kitty Dalama do Sika or Topiama Mula. Era Diladi, so we name my Dotila. Danavi, as well as some name, Danavi, Elunine, who doing young, name on do Judaja, Kenaja. Okalada, who had him, Bego Blue, era Duma, when you lay them a calf in it. Okala, with an idea, a chair them a calf in it. Ding I heard them a calf in it. Name on G. Do ye the other material as you cannot keep Uridia? Do got a Yilia, your yogi or cannot would have become me on G. Kenaja.